မင်္ဂလာပါအောင်ခိုင်မင်္ဂလာပါကိုနာမည်အရင်ကလည်းအောင်ခိုင်ပဲလားမဟုတ်ဘူးကျွန်တော်နာမည်အရင်ကဆော့တလေတုံးကျောင်းနေကျောင်းနေတာဆော့တလေတုံးပေါ့အဲ့တော့အောင်ခိုင်ဆိုပြီးတော့ဘလို့ဖြစ်လာခဲ့အောင်ခိုင်ကကျွန်တော်မူပြနေတာသူကနာမည်သူမဲ့နာမည်ပြောမတတ်အဲ့ဒါတော့ဆရာအောင်ဆရာကျွန်တော်နာမည်ပြောပြရပေါ့သူမှတ်ပေးတယ်ကျွန်တော်ရဲ့မွေးနေ့ရဲ့ကျွန်တော်ရဲ့နေ့နံတွေယူပြီးတော့ကျွန်တော်နာမည်အောင်ခိုင်လို့ပေးခဲ့တယ်အဲ့တော့ခုယူရလက်ပွဲမှာဘယ်နှပွဲလောက်ရှိပြီလဲထိုးတာလားဒီကလက်ပွဲကကျွန်တော်ပွဲ60လောက်ရှိစာချပွဲတက်ပေါ့ခလေးပွဲတွေငငယ်တော့ခလေးပွဲတွေမပါလို့ဆိုရင်စာချပွဲတွေဆိုရင်ပွဲ60လောက်ရှိအခုထိုးတာဒီကိုမင်းလိုင်းလည်းထိုးပြီးသွားပြီကျော်စာမင်းလည်းလည်းထိုးပြီးသွားပြီဆိုတော့ကအဲ့ပွဲတွေထိုးရတဲ့မတိုင်ခင်မှာခံစားချက်ကဘယ်လိုခံစားရလဲပွဲကြီးတွေမထိုးခင်မှာပေါ့ကိုမင်းလိုင်းလည်းထိုးတော့တော့စိတ်နည်းနည်းဟိုဒါပြရအောင်နည်းနည်းဆဲတာပေါ့သူကအကြီးဆိုတော့သူကလည်းပင်ရကောင်းတယ်ကျွန်တော်ကတော့နည်းနည်းထောက်တာပေါ့ကျွန်တော်ကသူကနည်းနည်းလေးလေးတယ်သူကမြန်ဆိုတော့နည်းနည်းလေးဆက်ပြီးတော့ပေါ့ထင်တဲ့အတိုင်းပဲကျွန်တော်လည်းအဲ့ဒီပွဲဆောရတာပေါ့ငါကျော်စာဒီကျော်စာဝင်းနဲ့ထိုးတဲ့ပွဲမှာကျော်စာဝင်းကမြန်တယ်သူရဲ့အားနဲ့ချက်ကျွန်တော်ကအကောင်ဆုံးပြအောင်ကျွန်တော်လိုက်ဆောက်ဆန်းတာပေါ့အဲ့ဒါကျွန်တော်အကောင်ဆုံးပြောင်းလဲကျွန်တော်စင်ပြန်သွားပါတယ်စင်ပြန်သွားဖြည့်သွားတာပေါ့ဒီနောက်ပိုင်းမှာအဲ့လိုမျိုးကိုမင်းလန်နဲ့ထိုးတယ်ကျော်စောင်းမင်းနဲ့ထိုးတယ်ဝါကြီးနဲ့ထိုးတယ်ညီလေးထိုးတဲ့ပွဲတွေကိုလည်းဒီရုပ်တံတွေလွှင့်တယ်ဒါကိုတို့သွေးစစ်စီမှလည်းညီလေးရဲ့ပွဲတွေကိုတို့ပြန်ကြည့်လို့ရတယ်လွှင့်ထားတယ်ပေါ့နော်ပိတ်သက်တွေလည်းသတိထားမိလာပြီဆိုတော့ဟိုးရင်အောင်ခိုင်တဲ့ဒီအခုလက်ရှိအောင်ခိုင်တဲ့ဘာတွေကွာလာလဲဘာတွေတိုးတက်လာလဲနည်းနည်းတော့ကွာတော့ဒီမျိုးလမ်းသွားလမ်းလာတော့တချို့လူတွေကမေးတာပေါ့ဟာဒီနေရအောင်ခံလာတော့ပါလားအဲ့လိုတခါတလေကြရင်မေးဖြစ်တာပေါ့သူတို့မေးတဲ့မေးတာကျွန်တော်တို့လည်းနည်းနည်းပျော်မိတာပေါ့အဲ့လိုဆလိုတာပိတ်သက်တွေပို့ပြီးတော့သတိထားမိလာပြီဆိုတဲ့သဘောပေါ့လေအဲ့တော့ညီလေးရဲ့ကြီးမန်းချက်ဆိုရောဘေးလေဗယ်တန်းလောက်ထိကိုကသွားခြင်းလဲကျွန်တော်ဒီကရင်ပြည်နယ်မှာလည်းကျွန်တော်အကြီးတန်းတယောက်ဖြစ်အောင်ဖြစ်တယ်လို့ဒီမြန်မာချန်ပီယံတယောက်လည်းဖြစ်ချင်တာပေါ့ကျွန်တော်အမေတော်ဖြစ်ချင်းညီလေးကအခုဒီလက်ဝေးလဲထိုးနေပြီဆိုတော့ညီလေးရဲ့ဒီအားလက်ချိန်ကဘာတွေနဲ့ဖြတ်တန်းလေးရှိလဲအားလက်ချိန်ကကျွန်တော်ရဲ့မိသားစုနဲ့ပဲဖြတ်တန်းတာပေါ့မိသားစုဆိုအိမ်တော်ကြပြီးပါလားဟုတ်ကဲ့ကျွန်တော်ရဲ့ကြာပြီဟိုသားသမီးရဏပါညာဒါတယောက်စီဟောအိမ်တော်တွေဘဝနေတဲ့ဒီလက်ဝေးထိုးကတော့ဇနီးတွေအရောကိုအခုလက်ဝေးပွဲထိုးရတယ်ပွဲတွေမှာဖြစ်ပြတာသူလိုက်ပြီးတော့ခံစားလားလိုက်ကြည့်လားကြည့်တယ်ကျွန်တော်ပွဲတိုင်းလို့လို့တော့မဟုတ်ပါဘူး3 4ပွဲ5ပွဲလောက်သူကလက်ကြည့်တယ်လာပေးတယ်ဘေးနားမှာတခါလေကြိုက်ဘေးနားမှာမဟုတ်တခါလေကြိုက်ဟိုးအပြင်မှာကြည့်တယ်ခံရတဲ့ပွဲဆိုတော့သူကတော့တိုက်မကြည့်ဘူးသူကြည့်လို့မရဘော့ခံရတဲ့ပွဲဆိုရင်ဒီမခံရတဲ့ပွဲဆိုရင်သူကနည်းနည်းအပေးအယူပေးတယ်အကေကကပွဲတွေမှာအနာတရရလာတယ်ဒဏ်ကျန်လေးကြီးရလာတယ်ဆိုတော့သူကဘလို့ပြန်ပြီးတော့နှစ်သိမ့်လေးရှိရောသူကဟိုးကိုဝင်လာနေတိုးတဲ့ပွဲဆိုရင်ကျွန်တော်ကခံရတယ်လေ။နာယုခံရဆိုတော့အဲ့ဒီချိန်မှာပြန်လာတာ။ဇနီးကစီးတဲ့ပါလေကူပြီးရအမငင်းတဲ့ဘာညာပေါ့နောက်ပွဲတွေတွေ့တယ်အများကြီးစီးတည်တယ်လေ။ဂျူစာပေါ့ဂျူစာရင်ဂျူစာပြလို့ရတယ်တဲ့မမဆိုတော့ကျွန်တော်လည်းပြန်ဂျူစာတယ်။အိန်အောင်လည်းကြပြီးသွားပြီဆိုတော့အိန်အောင်မကြခင်ကအောင်ခိုင်းတယ်အိန်အောင်ကြပြီးအောင်ခိုင်းတယ်ခံယူချက်ပိုင်းပြောင်းသွားတာရှိလား။ရှိတယ်။ဟိုလူပြူရောတော့ไล่ပြီးတော့น้ําမလဲပေါ့ဒီမျိုးကထိုးလိုက်ထိုးလိုက်ပဲထိုးတာတကူပဲတော့ဘာစဉ်းစားမှာတဲ့တော့မတွေးမိပေါ့အခုအဲ့တောင်နည်းနည်းကြာတော့နည်းနည်းပဲဘာသိလာဒီထိုးတဲ့အချိန်မှာဘလူလောက်အောင်လဲဘလူစားဘလူနေထိုင်အောင်လဲဘလူစုအောင်လဲအဲ့ဒါနည်းနည်းတော့ပြောင်းလဲရပါတယ်ဒါဇနီးစေတိုက်နှုတ်ချက်တွေလည်းအများကြီးပါမယ်လို့ယူဆပါတယ်အဲ့လိုလားဟုတ်တယ်နည်းနည်းလဲပါတယ်ပေါ့အဲ့တော့အခုဒီသားသမီးလည်းရပြီးပါပြီဆိုတော့သားတယောက်เนาะဒါတရားအဲ့တော့သူ့ကိုရောလက်ဝိသမားပဲဖြစ်စေကျင်လာဒါမှမဟုတ်တခြားဟိုနေပဲတစ်ခုခုမှဟိုအလုပ်လုပ်သေးကျင်တာလားဘာညာအဲ့လိုရှိလားရှိတယ်ကျွန်တော်အနေနဲ့ကတော့ကျွန်တော်သားရဲ့သမီးတွေကတော့ဒီလက်ဝိနဲ့ကမပြေထိုးချင်ဘူးပေါ့ပင်ရတက်ကြီးတယောက်ဖြစ်ချင်တာပေါ့သူတို့ဘဝအတွက်ကောင်းဆုံးပြောင်းပေါ့ကျွန်တော်တို့ဘဝတော့နည်းနည်းတော့ခံစားရတယ်ကျွန်တော်တို့ကဒီအကြောင်းတွေကတော့တိုက်ပြီးတော့တဲတော့တက်ဖြစ်တယ်တိုက်ပြီးတော့အဆင်မပြေပေါ့သူတို့လက်ရတော့ကျွန်တော်တို့သူတို့ပင်ရအကောင်ဆုံးပြောင်းလဲပြေးမယ်။တော့ဒီလူမျိုးလက်ဝဲဘွားနဲ့မဖြစ်တန်းချင်းသူတို့
အကောင်းဆုံးပြောင်းပညာတက်ကြီးပြောင်းပေါ့သူတို့အေးအေးဆေးဆေးနေထိုင်အောင်ပေါ့အဲ့လိုကျွန်တော်တို့ကအနောက်မှာတိုက်တုံပြေးမှာအခုဒီကလေးလေးရပြီးသွားပြီဆိုတော့ကလေးဂုံရတဲ့အဖေတယောက်ဖြစ်အောင်ပေါ့ကိုကိုကအမြဲတမ်းတွန်းအားပေးနေရရှိလားဆဲ့တယ်ပါဒီလိုကကျွန်တော်ပွဲတွေထိုးရင်စောက်သွိုင်းခဲ့ရင်လည်းသူတို့ကြည်လာရရဟာအဖေကအဲ့လိုထိုးတော့ခံရသသက်ဒီမှာတို့တဲ့ဆိုရင်မကောင်းပါတော့အဲ့တော့ကိုယ်လည်းကိုသားတွေသမီးတွေနောက်တစ်ချက်ကျရင်ကိုယ်ပြန်ပြီးတော့ကော်ယူနိုင်အောင်စူးစမ်းပါဘူးခုဒါပိတ်သက်တွေလည်းအောင်ခံပို့ပြီးတော့ခရီးထားမိလာပြီဒါပို့ပြီးတော့လည်းသွားသွားပြောသလိုအားပေးမှုတွေလည်းရလာခဲ့ပြီဆိုတော့ဒီအနာဂတ်မှာအဓိကစိန်ခေါ်ပြီးထိုးခြင်းတဲ့သူများအဲ့လိုပြောလို့ရလားပြောခြင်းလားအဲ့ဒါတော့ပြောလို့တော့တိုက်မရပါဘူးသူလောက်ဝတ်သမားသူတော့သူချင်တော့အကောဒီလိုမျိုးကအလဲပဲအရွယ်တူပြီပေါ့သူတော့သူချင်တာပေါ့ဒါပဲအချက်တကူစောင့်အောင်ပေါ့နောက်အခုလဝိထိုးလာဆိုရိုးရမှာကျတော့ဒီစနစ်သစ်စိန်ခေါ်ပွဲရှိတယ်အဲနောက်အခုချိုးပြိုင်ပွဲတွေမှာလုတ်တဲ့အမှတ်ပေးရှိတယ်ပေါ့နော်အဲ့တော့အဲ့နှစ်ခုကြားမှာရောဘလို့ကိုကိုကဘလို့မျိုးခံယူထားလဲအဲ့ပြိုင်ပွဲနှစ်ခုအမှတ်ပေးနဲ့ရိုးရိုးညီမစနစ်သစ်ကြားမှာပေါ့နော်ဒီကျွန်တော်တော့စက်ကောပွဲပဲစက်ကောပွဲဆိုရင်တော့ဒီအမတ်နဲ့မပေးအမတ်နဲ့ပေးတဲ့ပွဲတွေကတော့ကျွန်တော်တို့ကတိုက်ပြီးတော့မထိုးလို့ပေါ့ဒါကဒီမျိုးဒီမျိုးပဲထိုးပွဲဆိုတော့ဒီမျိုးပဲကြိုက်ပေါ့အဲ့တော့ပေးတဲ့တွေကအောင်ခိုင်လို့ကြားလိုက်တာနဲ့ဘေးအပိုင်းကိုသတိထားမှုကိုကိုထင်လဲအဲလက်သီးထိုးချက်လားခေါင်းတိုက်ချက်လားဒူးတိုက်ချက်လားခြေကန်ချက်လားအဲ့တော့ကိုကိုရဲ့အာသာချက်ကဘေးအပိုင်းနေမှာရှိမယ်လို့ထင်တယ်။ကျော်လက်သီးတာများပါလေကျွန်တော်လက်သီးပဲထူတာများတယ်။အခုတော့ပိုင်းကနည်းနည်းတော့ရှင်းတော့တယ်ပါလေတော့ဖြစ်တယ်။တချို့ရှိရလေကျွန်တော်တို့ဟိုတပင်းညိုဆိုရင်ဆက်လက်သီးတပင်းညိုတို့အာဟိုကိုစိုးကြီးဆိုရင်သမတိဆိုလင်းဆက်သက်ဖြစ်ပေါ့နော်ကိုဘင်းလာဆိုရင်နီးစနစ်ပိုင်းပေါ့ဆက်သက်ဖြစ်ဒီလိုတယောက်နဲ့တယောက်အာသာချက်တွေရှိလာတော့ကိုအောင်ရောနောက်တစ်ချိန်ကျရင်ဘေးအပိုင်းမှာဘူအာသာအောင်လုံးမယ်ဆိုတဲ့ဟာမျိုးယူဆတာရှိလားရှိတယ်ကျွန်တော်လက်သီးအမြန်နဲ့ပါဝါကောင်းအောင်ကျွန်တော်လက်ကျင့်တချို့ပလေးသားတွေကပြောအောက်ခံကပါဝါနည်းနည်းရှိတယ်ဘာညာပေါ့တခါကြာဘူးတော့ပေါ့ကိုလည်းပျော်တော့ပေါ့ကိုလည်းပါဝါစစ်အောင်လည်းကြိုးစားတယ်ထိုးခဲ့တဲ့ပွဲတွေမှာအမှတ်ရဆုံးပေါ့နော်အမှတ်ရဆုံးတော့ကိုအတွက်အမှတ်ရဆုံးပွဲဆိုရင်ရောဘေးပွဲဖြစ်မလဲကျွန်တော်ငငယ်တော့ပေါ့ငငယ်တော့သူတော့သူမတားတယ်အဲ့ဒီချိန်မှာကျွန်တော်ဘာသူကမြေဝိုင်းပွဲပဲမြေဝိုင်းပွဲတော့ကျွန်တော်သူတော့ကျွန်တော်ဒီနှကန်းလေးကွဲလေဒီနှကန်းကွဲပြီးတော့စအလယ်မှာပေါ့အဲ့ဒါကျွန်တော်မမရရပေါ့ကျွန်တော်ထိုင်ကိုတာပါအဲ့ဒီချိန်ကျွန်တော်ထင်တာကျွန်တော်စကားပြောမတတ်တော့ဘူးညာပေါ့ကျွန်တော်စကားပြောတာနည်းနည်းထိပါဒီမှာစတဝက်အလယ်မှာချဲ့ပါအဲ့ဒါကျွန်တော်စင်အောင်ရတော့ကျွန်တော်တုံခွဲကျွန်တော်ပြောတာကျွန်တော်စကားပြောတာပြီးသေးတာပါညာပေါ့ပြီးပါတယ်နေပါမဖြစ်ပါဘူးအဲကျွန်တော်ကကိုမယုံပါညာပေါ့အဲ့ပါဘာထိုင်ဘူးအဲမမရအောင်အဲ့တော့အခုဒီအကြီးနဲ့ရောက်လာတဲ့အချိန်မှာပေါ့ဖူးရတဲ့ပွဲတွေမှာဘေးပြန်ဘက်ကကိုပို့ပြီးတော့အခက်တွေ့အောင်လုံနိုင်မယ်လုံနိုင်ခဲ့တယ်ကျွန်တော်ဒီအကြီးတန်းနဲ့ရောက်ပြီးတော့ကိုဝင်းလန်နဲ့ကျွန်တော်သူကနည်းနည်းခက်ကိုဝင်းလန်ကသူကမြန်လဲမြန်လဲထွက်တက်လဲကောင်းတယ်ကျွန်တော်ကနည်းနည်းလေးတာပေါ့လေးရထွက်လဲမတက်ဘူးထူပဲကျွန်တော်ကအဲ့လိုပဲထူတက်တယ်အဲ့ဒါနဲ့သူနဲ့တွေ့တော့ကျွန်တော်လဲဘာလို့မတက်တော့ဖြစ်ပါအဲ့ထူတဲ့ပွဲတွေကလည်းလက်တီတာထွက်တယ်အဲ့ဒီပွဲတွေကကျွန်တော်ခံသက်ပဲညာထူဖို့လဲဘလို့လဲမသိဘူးပြထူဟာစဉ်းစားလေးလားမသိဘူးဒီချက်အဲ့ဒါပေါ့ကျွန်တော်အဲ့ဒါအရင်ခက်ခဲတာပေါ့အဲ့ဒီပွဲကင်ရင်မှာကျတော့အွန်လိုင်းနဲ့ကင်ရင်ဆိုတာခွဲလို့မရတော့ဘူး။အွန်လိုင်းနေရောရခဲ့ဘူးလားရှိလား။ဟုတ်ရတယ်။ကျွန်တော်အွန်လိုင်းနှစ်ခါလောက်ရပူတယ်။နှစ်ခါလောက်ပဲထူတယ်။နှစ်ခါလောက်ဆိုမနေ့သိနေအွန်လိုင်း။နေ့သိတဲ့အွန်လိုင်းပဲ။အော်ဒါငယ်တုန်းကရခဲ့တာပေါ့။ဟုတ်။ဒီအတန်းကြီးလာတော့စထိုးတဲ့ပွဲရောမှတ်မိလား။ဥပမာစားကျုပ်စိန်ကောပဲပမာဆုံးထိုးတဲ့ပွဲပဲအဲ့လိုပွဲတွေမှတ်မိလား။မှတ်မိတယ်။ဘယ်သူနဲ့ထိုးอ่ะ။ကျွန်တော်ဒီကျွန်တော်တို့လောက်ဝက်ရောက်နာပေါ့။ငါချီရောမဟုတ်တော့ချီပေါ့။โอ้ยาซีเยกลาวะจนาตะทูตะนมัยอะจนาแล้วมามีแล้วจ่ายอยู่แล้วงงๆเลยแหละจ้ะไอ้งาจีเซงกอพวยอ๋อเบตรงอ่ะไอ้บดุนะซะทูเกดงาจีเซงกอพวยอ่ะจนาโหขนายตู่พ่อจีเปลี่ยนพวยมาจนาซ้อซะนี่
စွမ်းစားနေတဲ့ကျွန်တော်ထူတယ်ငါကြည့်ပဲအဲ့ဒါတော့တည်ကြည်ပဲဒါပေမဲ့ကျန်ရတယ်ပဲအဲ့နိုင်ပွဲတွေဆိုရင်ရောမှတ်မှတ်ရရနိုင်ပွဲပေါ့နော်ဥမာအဲကိုနဲ့ level 1အတူကိုနိုင်ခဲ့တာမျိုးဆိုရင်ဘယ်နှပွဲလောက်ရှိလဲနိုင်ပွဲကတော့30လား20လား30လား40လား20လားမဟုတ်ဘူးအဲ့လောက်အဲ့လောက်ပဲဟုတ်ကိုယ်ပန်းကမှလည်းမင်းထောက်အောင်နော်ဟုတ်ကဲ့မင်းထောက်အောင်လည်းအလဲထိုးနဲ့နိုင်ခဲ့ပြီးရတယ်တူဟုတ်ကဲ့အဲ့ဘွဲအချင်းလေးလေးပြောပါအဲ့ဒီဘွဲကကျွန်တော်လည်းနေရုံနဲ့နေနာတယ်သူလည်းနေရုံနာရတယ်မပြီးလို့ဆိုတော့ကျွန်တော်ကိုတူတူမလန်နဲ့တို့တော့နေရုံနာတာမပြောက်သေးဘူးအဲ့ဒီသူကလည်းကြော်ဆောင်ဝင်နဲ့တို့တာမပြောက်သေးဘူးအဲ့ဆရာဆရာအနိကတ်တို့ပြောပါနေနိုင်ခြင်းအဲ့ဒီနေရုံပဲလိုက်ထူးတဲ့နေလဲနေကိုကကိုကကွယ်နိုင်အောင်လည်းလုပ်လို့တဲ့ဆရာတို့အော်ကျွန်တော်လောက်မယ်လို့ကျွန်တော်အဲ့ဒါနဲ့ထူဖြစ်ပါတယ်ထူဖြစ်ပါတယ်အဲကိုရိုးရိုက်ခဲ့တဲ့ပွဲတွေမှာညီလေးကဝါကြီးနဲ့ထိုးတဲ့ပွဲရောရှိရနော်ဟိုနဂမန်ဝါကြီးနဲ့သူသူ့နဲ့ပွဲရောဘယ်လိုဘယ်လိုအခြေအနေရှိလဲသူ့နဲ့ပွဲကတော့ကျွန်တော်နည်းနည်းခံရမယ်လို့ပြောသူကလည်းအလောက်ထက်ကြီးတယ်တောင်လည်းကောင်းတယ်လက်တန်လည်းစီးတယ်ကျွန်တော်နဲ့ထိုးတာကျွန်တော်လည်းအစတော့ကတော့မိထက်အောင်လဲဆိုတော့ကျွန်တော်တော့ AC ပဲပေါ့ကိုကအသိပြီးသားပါဒီမျိုးသူရထုတ်ခွဲတယ်ကိုကသိတယ်ဒါပေမဲ့ပွဲနီးလာမှအဲ့ဒီဝါကြီးနဲ့ဖြစ်သွားတော့ကျွန်တော်လည်းဟာဘလူလောက်ရမယ်ဘလူလောက်ရမယ်သိတယ်သူ့ပွဲတွေပြန်ကြည့်တယ်ပြန်ကြည့်တော့အဲ့လိုပေါ့သူလည်းအကောင်နဲ့နဲ့ကြည့်တယ်တော့လည်းကောင်းတယ်အဲ့ဒါကျွန်တော်ထူရထူတော့ဝင်လိုက်မှရမယ်ဆရာပြောဝင်လိုက်ဝင်ချမ်းမှရမယ်ဆိုတော့ကျွန်တော်လည်းဝင်လိုက်ဝင်ချမ်းတယ်ဒါပေမဲ့ဝင်ချမ်းမိသွားတော့တင်ပါတော့အဲ့ဒါကျွန်တော်မိသွားတော့ဒီချက်နာတောင်းလိုက်ရရနော်ဟုတ်ပါနာတောင်းလိုက်သူကတည်းကဒီကြောတက်ပဲလားမသိကျွန်တော်မသိပါဘူးဒါပေမဲ့ပွဲပြီးတော့တည်တော့ဟုတ်နော်တည်ဆော့လို့ရပါတယ်နော်တည်ဒီနောက်ပါကော့ပလန်မှာထိုးတဲ့နေတူတူနဲ့ပွဲရောနေတူတူဆိုလဲဒီတောင်ကလေးကလပ်ကဆိုတော့သူအချင်းချင်းတော့တည်နေကြမှာပဲဘယ်လိုဘယ်လိုအချင်းချင်းရှိလဲနေတူတူနဲ့ကျွန်တော်လည်းထိုးတာပွဲပေါ်မနေတော့ဘောဒီဂရင်ပြည်နယ်မှာတော့ပွဲတပွဲပြီးတပွဲတပွဲပြီးပွဲကျွန်တော်လည်းသူနဲ့ပဲတွေ့တာများတယ်သူအကြောင်းလည်းတည်တယ်ကျွန်တော်ကြောင်းလည်းသူတည်တယ်ပေါ့လုံးရကော့ပလန်ပွဲမှာကျွန်တော်သူနဲ့တွေ့ရငါးချီပေါ့အာတည်ရလောက်ပဲဒါပေမဲ့ကျွန်တော်သားသားတော့ပေါ့အကြိမ်အများဆုံးထိုးမှုတဲ့ဒီလက်ဝဲသမားဆိုရင်ရောဘယ်သူသူဖြစ်မလဲနေတူတူပဲနေတူတူပဲပေါ့ဟုတ်နေတူတူနဲ့ကျွန်တော်လည်းဆိုရင်ကိုပွဲဆယ်ပွဲလောက်ရှိမယ်တွေ့ရအနေနဲ့တွေ့နေကြရလက်ဆိုရင်ရောရလက်တည်ရသက်သက်ပဲအဲတခါတော့နိုင်ဘူးတဲ့ဝက်ဆက်တက်ရကြောင်းပါပေါ့တခါတော့နိုင်ဘူးလေကြာပြီရှုံးခဲ့တဲ့ပွဲဆိုရင်ရောအောင်ခိုင်ကိုကူကဘယ်နှပွဲလောက်ရှိရလို့ထင်ကျွန်တော်စောပွဲကပွဲပဲ30လောက်ရှိတယ်ဆိုတော့ပွဲ90မှာ30လောက်တော့ရှုံးပွဲရှိထားတယ်ပေါ့နော်ဆိုအဲ့လိုရှုံးပွဲတွေဂျုံပြီးတော့ကိုကူပြန်ဆန်းစစ်တာမျိုးရှိလားဘယ်ဘက်မှာအားနေတယ်အဲ့လိုမျိုးအဲ့လိုရောရှိလားရှိတယ်ကျွန်တော်ဒီလိုပေါ့သူများထူရခံရတယ်ဆိုတော့ကိုလည်းကိုပြန်စဉ်းစားပေါ့ကျွန်တော်ဘာဖြစ်လို့ဒီလောက်ခံရတော့ပေါ့အဲ့ဒါကျွန်တော်ပြန်စူးစမ်းမှရမယ်ဒီလိုမျိုးပဲခံနေမယ်ဆိုရင်ဒီလက်ဝဲလောက်ကမှမဖြစ်ဘူးပေါ့နော်အဲ့ဒါကျွန်တော်ကိုကျွန်တော်ပြန်ပြီးတော့သွားပြေးရပါတခါလေးကြိုင်အဲ့တော့ကိုတို့မိကုန်းကြီးလည်းများနေပြီကွာအဲ့တော့အဆုံးသတ်လိုက်တော့ပဲဟောင်ခိုင်းကိုအပိနဲ့ပိတ်သက်တယ်စကားလေးနဲ့ပြောပြောပြအောင်ဟုတ်ပဲပြည်သူအားလုံးမင်္ဂလာပါနာကျမ်းမာချမ်းသာကြပါစေလူရဆန္ဒပြုပါစေကျွန်တော်ပွဲလဲအမြဲတမ်းအားပေးပြီးတော့ကျွန်တော်စူးစမ်းကြမှာကျွန်တော်စူးစမ်းပါမယ်အကောင်းဆုံးပြရကျွန်တော်စူးစမ်းမယ်ကျေးဇူးပါခင်အောင်မြင်ပါစေကျေးဇူးပါ